မကြည့်ရသေးသူများကျွန်တော်ရဲ့ဒီဗီဒီယိုမှာတွားရောက်ကြည့်လို့ရပါတယ် Okay ကျွန်တော်တို့ first session ရဲ့ first week ဖြစ်တဲ့ဒီ travel ဆိုတဲ့ topic ကိုကျွန်တော် day 1 to day 5 ဒီကျွန်တော်လေ့ကျင့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ second session ကိုကျွန်တော်ဆက်သွားမှာပေါ့နော် second session ကကျွန်တော်တို့day 6ကနေကျွန်တော် day 10ဒီသွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ second session ရဲ့ topic ကဘာဖြစ်မလဲဆိုလို့ရှိရင် work work ဆိုတဲ့ဒီ topic ကိုကျွန်တော်တို့လေ့ကျင့်ရမှာဖြစ်ပါတယ်ဘာလို့ဒီ work ဆိုတဲ့ topic ကိုကျွန်တော်တို့ဒီ second session မှာထားပြီးတော့လေ့ကျင့်ခိုင်းနေဆိုလို့ရှိရင်ကျွန်တော်တို့အခုလက်တွေ့ဘဝမှာကျွန်တော်တို့ကြုံတွေ့နေရတဲ့အရာတွေကိုကျွန်တော်တို့အဓိကထားပြီးတော့ဦးစားပြီးလေ့ကျင့်သွားရတဲ့ပုံဖြစ်ပါတယ်ကျွန်တော်တို့အခုလက်တွေ့ဘဝမှာအခုကြုံတွေ့နေရတာကလူတွေတော်များအလုပ်လုပ်ကြတယ်ကျွန်တော်ဒီထဲမှာကျွန်တော်လုပ်ငန်း office ဘိုင်းမှာလုပ်နေသူတွေရှိတယ်လို့ကျွန်တော်တို့တခြားသောနယ်ပယ်ဘိုင်းတွေမှာလည်းလုပ်နေသူတွေရှိပေါ့နော်ဒီနယ်ပယ်တွေမှာကျွန်တော်တို့နိုင်ငံခြားသားတွေနဲ့ထိတွေ့ရတဲ့အလုပ်မျိုးတွေလည်းရှိမယ်ပေါ့နော်ဒီ work ဆိုတဲ့ topic ကိုရွေးချယ်ရတဲ့ရည်ရွယ်ချက်ကကျွန်တော်ပထမချက်အနေနဲ့ကျွန်တော်တို့ဒီအလုပ်ခွင်မှာသုံးနှုန်းတဲ့စကားလုံးတွေကျွန်တော်တို့ဒီ work industry မှာသုံးတဲ့ဒီစကားပြောတွေကိုကျွန်တော်တို့ vocab တွေကိုကျွန်တော်သိရှိခွင့်ရမယ်ဒုတိယချက်အနေနဲ့ကျွန်တော်တို့နိုင်ငံခြားမှာအလုပ်လုပ်နေသူတွေပဲဖြစ်ဖြစ်ဒါမှမဟုတ်ဒီပြည်တွင်းမှာပဲနိုင်ငံခြားကုမ္ပဏီမှာလုပ်နေသူတွေဆိုလို့ရှိရင်လည်းနိုင်ငံခြားသားတွေနဲ့ကျွန်တော်တို့အပြန်အလှန်ကျွန်တော်တို့ပြောဆိုဆက်သွယ်နေရမှာအလုပ်နဲ့ပတ်သက်တဲ့စကားလုံးတွေသိထားတဲ့ဒီ work နဲ့ပတ်သက်တဲ့ဒီစကားပြောတွေကျွန်တော်သိထားမှဆိုလို့ရှိရင်ကျွန်တော်တို့အဆင်ပြေပြေနဲ့ကျွန်တော်တို့ဆက်သွယ်ပြောဆိုလို့ရမယ်တတိယအချက်အနေနဲ့ကျွန်တော်တို့ဒီအလုပ်ရှင်နဲ့တိုင်ပင်ဆွေးနွေးတာဒါမှမဟုတ်ကိုယ်တငယ်ချင်းနဲ့အလုပ်ကြောင်းဆွေးနွေးတာဒါမှမဟုတ်ကျွန်တော်တို့ interview တွေတောက်ဖြေတဲ့အခါမှာကိုယ့်အတွက်အခွင့်အလမ်းကောင်းတွေရလာနိုင်တဲ့အတွက်ကြောင့်ကျွန်တော်ဒီ work ဆိုတဲ့ topic ကိုကျွန်တော်တို့ရွေးချယ်ရခြင်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ topic ကိုရွေးချယ်ပြီးပါလို့ဆိုလို့ရှိရင်ကျွန်တော်တို့day 6ကနေကျွန်တော်စပြီးလေ့ကျင့်ရမှာပေါ့နော်ကျွန်တော် day 6ကနေကျွန်တော်လေ့ကျင့်မယ်ဆိုလို့ရှိရင် day 6ကနေ day 10ဒီကျွန်တော်တို့ဒီ9ရက်တာကျွန်တော်ဒီtopic ကိုကျွန်တော်လေ့ကျင့်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ topic ကလည်းကျွန်တော်တို့ပထမ first week မှာကျွန်တော်တို့လေ့ကျင့်ခဲ့တဲ့အတိုင်းပဲကျွန်တော် day 1မှာအရင်ဆုံးလုပ်ရမှာက TV show or movie ကျွန်တော်ဒီ TV show တွေဒီ work နဲ့ပတ်သက်တဲ့ဒီ TV show တွေဒါမှမဟုတ်ကျွန်တော်တို့ဒီ work နဲ့ပတ်သက်တဲ့ဒီရုပ်ရှင် movie ပေါ့နော်ဒီလိုမျိုးဟာလေးကိုကျွန်တော်လိုက်ပြီးတော့ကြည့်ပေးတင်ပါတယ်ကျွန်တော်အရင်ဆုံး input နဲ့ကျွန်တော်လောက်မှာဖြစ်ပါတယ်ဒါတွေကိုကျွန်တော်များများနားထောင်ပါများများကြည့်ပေးပြီးတော့ကျွန်တော်ဒီစကားလုံးတွေကိုကိုကများများမှတ်သားထားနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ input ကောင်းအောင်လုပ်နိုင်တယ်ဖြစ်တယ်ပေါ့နော်day 7မှာဆိုလို့ရှိရင်ကျွန်တော်တို့ထုံးစံတိုင်းပဲ practice partner လုပ်အောင်ဖြစ်ပါတယ်ဒီ practice partner ကိုလည်းကျွန်တော်တို့မဖြစ်မနေကိုယ့်ရဲ့တငယ်ချင်းမိတ်ဆွေတွေနဲ့ကျွန်တော်တို့အပြန်အလှန်ပြောဆိုတိုင်ပင်ဆွေးနွေးရမယ်ပေါ့နော်ဒီပထမ day 6မှာကျွန်တော်တို့လုပ်ခဲ့တဲ့အတိုင်းပဲကျွန်တော် day 6မှာကျွန်တော်တို့ input နားထောင်ခဲ့တဲ့အရာတွေကိုကိုယ့်တငယ်ချင်းမိတ်ဆွေတွေနဲ့ပြန်ပြီးကိုယ့်တငယ်ချင်းနဲ့ဒီspeaking partner နဲ့ကျွန်တော်အပြန်အလှန်ဆွေးနွေးတိုင်ပင်ပြောဆိုလေ့ကျင့်ရအောင်ဖြစ်တယ်ပေါ့နော်ပြီးတော့ day 8ရောက်ပြီဆိုလို့ရှိရင်လည်းကျွန်တော် day 8မှာကျွန်တော်တို့လောက်ရမှာက input ဖြစ်တယ်ပေါ့နော်အဲ့တော့ input အနေနဲ့ကျွန်တော်တို့ read article ကျွန်တော်ဒီ sound bar တွေ work နဲ့ပတ်သက်တဲ့ sound bar တွေ work နဲ့ပတ်သက်တဲ့ဒီစာအုပ်တွေဒါတွေကိုရှာပြီးတော့ကျွန်တော်တို့ဖတ်ကြမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ work နဲ့ပတ်သက်တဲ့စာအုပ်တွေကိုကျွန်တော်တို့ကျွန်တော်အရှိမပြောခဲ့သလိုပဲဒီ web novel ဆိုရဲဒီ application မှာတော့ဖတ်လို့လည်းရတယ်ဒါမှမဟုတ်ကိုကြိုက်နေတဲ့ရစာအုပ်တွေကိုရွေးချယ်ပြီးတော့ဖတ်လို့လည်းရတယ်ပေါ့နော်ဒီ day 9မှာလည်းကျွန်တော် practice partner လောက်အောင်ဖြစ်တယ်ပေါ့နော်အဲ့တော့ကိုယ်တငယ်ချင်း speaking partner တယောက်နဲ့ကျွန်တော်ဒီ day 8မှာကျွန်တော်တို့ဖတ်ခဲ့တဲ့ဒီအကြောင်းအရာတွေကို note taking လုပ်ပြီးတော့သူနဲ့ပြန်ပြီးတော့ပြန်ဆွေးနွေးပြောဆိုမယ်ဒါမှမဟုတ်ကိုယ့်ရဲ့ work experience နဲ့ပတ်သက်ပြီးတော့သူနဲ့အပြန်လဲကိုသိလောက်မှတ်လောက်လေးကိုလေ့ကျင့်ပြောဆိုသွားမယ်ဆိုလို့ရှိရင် day 6 to day 90 input output ကျွန်တော်လုပ်သွားမယ်ဆိုလို့ရှိရင်ကိုကဒီ work နဲ့ပတ်သက်တဲ့အကြောင်းအရာကိုတော်တော်များကျွန်တော်လေ့ကျင့်ပါတော့ day 10မှာဆိုလို့ရှိရင်လည်းကျွန်တော်အရှိမလုပ်ခဲ့တဲ့အတိုင်းပဲ image describe ကျွန်တော်ဒီပုံရိပ်တွေကိုပုံဖော်မှာဖြစ်တယ်ပေါ့နော်ပုံရိပ်တွေကိုပုံဖော်ပြီးကျွန်တော်ပြောဆိုလေ့ကျင့်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ image describe ကိုလည်းကျွန်တော်အရှိမပြောခဲ့တယ်လို့ပါပဲဒီ work နဲ့ပတ်သက်တဲ့ပုံတွေကျွန်တော်ရှာဖွေစုစည်းပြီးတော့ဒီပုံလေးကိုကျွန်တော်တို့လိုက်ပြီးတော့စကားပြောအနေနဲ့ကျွန်တော်ပြန်ပြီးတော့လိုက်ပြီးဖော်ပြပေးရအောင်ဖြစ်တယ်ပေါ့နော် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ day 6 to day 10ဒီကျွန်တော်ဒီ topic တစ်ခုလုံးကျွန်တော်လေ့ကျင့်ပြီးသားဆိုလို့ရှိရင်ကျွန်တော် next topic ကိုကျွန်တော်သွားဖို့အတွက် session 3ရောက်ပြီပေါ့နော်ကျွန်တော် session 3 week 3ကိုကျွန်တော်ရောက်ပြီဆိုလို့ရှိရင်ကျွန်တော် week 3မှာဘေး topic လေးကိုကျွန်တော်လေ့ကျင့်ရမယ်ဆိုလို့ရှိရင်
success and failure success and failure ဆိုတဲ့အဓိပ္ပာယ်ကလည်းကျွန်တော်တို့အောင်မြင်ခြင်းနဲ့ကြာရှုံးခြင်းဆိုတဲ့ဒီဆောင်ပုဒ်ပေါ့နော်ဒီခေါင်းစဉ်အကြောင်းကိုကျွန်တော်လေ့လာရမှာဖြစ်တယ်ပေါ့နော်ဘာလို့ဒီခေါင်းစဉ်ကိုရွေးချယ်ပြီးလေ့လာရရတယ်ဆိုလို့ရှိရင်ပထမအချက်အနေနဲ့ကိုယ့်ရဲ့ဘဝမှာဒီ success ဆိုတဲ့အောင်မြင်မှုပန်းတိုင်ကိုရောက်ဖို့ကိုယ့်အတွက်ခွန်အားဖြစ်စေမယ့်အရာတွေကိုကိုယ်ကတည်ထားရမယ်ပေါ့နော်ဒီ failure ဆိုတဲ့ကြာရှုံးမှုကိုလည်းကျွန်တော်တို့ခံနိုင်ရှိဖို့အတွက်ဆိုလို့ရှိရင်ဒီအရာကိုကြိုတင်ပြင်ဆင်ထားတတ်ဖို့လည်းကျွန်တော်သိထားဖို့လိုအပ်တယ်ပေါ့နော်ဒုတိယအချက်အနေနဲ့ကိုယ့်စီမှာဒီစိတ်ပြက်စရာတွေစိတ်မကြည်နည်းစရာတွေကျွန်တော်တို့ပျော်ရွှင်ခြင်းတွေဒါမှမဟုတ်ကိုယ့်ဘဝမှာဂုဏ်စရာတွေအဖြစ်အပျက်တွေကျွန်တော်ကြုံတွေ့လာပြီဆိုလို့ရှိရင်ဒီအရာတွေကိုကိုယ့်ရဲ့ခံစားချက်တွေကိုဖော်ထုတ်ပြဖို့အတွက်ဆိုလို့ရှိရင်ကျွန်တော်အင်္ဂလိပ်လိုဒီအရာတွေကိုကျွန်တော်တို့ဒီစကားလုံးတွေကိုကျွန်တော်သိထားဖို့လည်းလိုအပ်တယ်ပေါ့နော်တတိယချက်အနေနဲ့လူတိုင်းဘဝမှာကြုံတွေ့လာရမယ်ဒီပေးဆက်ခြင်းနဲ့ရယူခြင်းဆိုတဲ့ကဏ္ဍမှာပြောဆိုလာမဲ့ဒီဝေဖန်မှုတွေတုံ့ပြန်မှုတွေပုံမှာကျွန်တော်တို့လေ့လာသင်ယူကြရမှာဖြစ်တဲ့အတွက်ကြောင့်ဒီ success ဆိုတဲ့ success and failure ဆိုတဲ့ဒီ topic ကိုကျွန်တော်တို့ဒီ that session that week မှာကျွန်တော်တို့ဒါကိုထည့်ပြီးတော့လေ့ကျင့်ရမှာဖြစ်တယ်ပေါ့နော်အဲ့တော့မှ day 10 ပြီးသွားဆိုရှင် day 11ကနေ day 15ဒီကိုကျွန်တော်တို့လေ့ကျင့်ရမှာဖြစ်တယ် day 11ကကျွန်တော်တို့ပထမအတိုင်းပဲကျွန်တော်တို့ TV show and movie เนาะဒီအရာတွေကိုကျွန်တော်တို့ input လုပ်မယ်ဒီအရာနဲ့ပတ်သက်ပြီးတော့ success and failure နဲ့ပတ်သက်တဲ့ဒီခေါင်းစဉ်နဲ့ကျွန်တော်တို့ရုပ်ရှင်တွေဒါမှမဟုတ်ဒီ TV show တွေကိုကြည့်မယ်ဒီ 12မှာဆိုလို့ရှိရင်ကျွန်တော်တို့ output ပြန်လုပ်မယ် practice partner လုပ်မယ်ဒီ13မှာဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ဒီအရာတွေကို input လုပ်တဲ့အနေနဲ့ read article read book ကျွန်တော်ဒီ success and failure ဆိုတဲ့စာအုပ်တွေကိုကျွန်တော်ဖတ်မယ်ဒီ14မှာဆိုလို့ရှိရင်ကျွန်တော်တို့ပြန် output လုပ်မယ် practice partner လုပ်မယ်ကျွန်တော် day 50မှာဆိုလို့ရှိရင် image describe ဒီဟာနဲ့ပတ်သက်တဲ့ဒီပုံရိပ်တွေ success and failure ဆိုတဲ့ဒီ success and failure နဲ့ပတ်သက်တဲ့ဒီပုံရိပ်တွေကိုကျွန်တော်ရှာပြီးတော့ဒီပုံရိပ်တွေကိုကြည့်ပြီးတော့ image describe လုပ်ပါမယ်ပေါ့နော်အဲ့တော့ဒီလိုမျိုး9ရက်ကျွန်တော်လေ့ကျင့်သွားမယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီ success and failure ဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့စကားပြောတွေစကားလုံးတွေကျွန်တော်တော်တော်များများကျွန်တော်သိသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့လက်တွေ့ဘောက်မှာလည်းကျွန်တော်တို့ပြန်ပြီးတော့ဒီအရာတွေကိုအသုံးချလို့ရနိုင်မှာဖြစ်တယ်ပေါ့နော် Okay ကျွန်တော်တို့ session 4 week 4ကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ week 4ရဲ့ topic ကဘာဖြစ်မလဲဆိုလို့ရှိရင်အားလုံးအကြိုက်ပဲအဲ့ဒါကဘာလဲဆိုလို့ရှိရင်เนาะ food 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 yeah ကျွန်တော်အစားအသောက်ကိုကျွန်တော်လေ့ကျင့်ရမှာဖြစ်တယ်ပေါ့နော်အစားအသောက်ကျွန်တော်လူတိုင်းနဲ့ထိတွေ့နေတဲ့ဒီအစားအသောက်ကိုကျွန်တော်တို့နေ့စဉ်ပေါ်မှာလည်းကျွန်တော်ဒါတွေကိုတည်ထားဖို့လိုအပ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီ study plan မှာထည့်ပြီးလေ့ကျင့်အောင်ဖြစ်တယ်ပေါ့နော်အဲ့တော့ဒီ food ကြောင်းကိုလေ့လာရတဲ့အားသာချက်တွေကိုကျွန်တော်ထပ်ပြီးပြောပြတော့မယ်ပထမအချက်အနေနဲ့ကကျွန်တော်ဘာသိရမလဲဆိုရှင်ဒီ food တွေနဲ့ပတ်သက်တဲ့ vocab တွေစကားလုံးတွေကျွန်တော်သိရမယ်ဟင်းချက်တဲ့အခါမှာသုံးတဲ့ဒီစကားလုံးတွေကျွန်တော်ဒီ kitchen မှာသုံးတဲ့ utensil တွေဒါတွေ food နဲ့ပတ်သက်တဲ့ဆက်နွယ်နေတဲ့စကားလုံးတွေအားလုံးကျွန်တော်သိရှိခွင့်ရမယ်ပေါ့နော်ဒုတိယချက်အနေနဲ့ကျွန်တော်တို့သူများနိုင်ငံမှာနိုင်ငံခြားသွားပြီဆိုလို့ရှိရင်ကျွန်တော်သူများနိုင်ငံရဲ့အစားအသောက်တွေကိုကျွန်တော်လေ့လာသိရှိခွင့်ရမယ်သူများနိုင်ငံရဲ့ cuisine တွေကျွန်တော်ဒီ culture တွေfood culture တွေဒါတွေအားလုံးကျွန်တော်တို့ထပ်ပြီးတော့လေ့လာသိရှိခွင့်ရမယ်တတိယချက်အနေနဲ့ကျွန်တော်တို့ကိုစားသုံးလိုက်တဲ့ food ရဲ့taste ပေါ့နော်ဒီအရသာတွေအပြင်အစင်တွေဒါတွေအားလုံးကိုလည်းကျွန်တော်တို့ကိုသွားတဲ့နေရာဒေသလိုက်ပေါ့နော်အပြောင်းလဲတွေသူတို့ဖြစ်သွားတဲ့အပြောင်းလဲတွေပုံမှာကျွန်တော်တို့ဒါတွေကိုထပ်ပြီးတော့လေ့လာသိရှိခွင့်ရမယ်ဆိုလို့ရှိရင်လည်းဒါကိုယ့်အတွက်အများကြီး knowledge တွေရရပေါ့နော် day 16ရောက်သွားပြီပေါ့နော် day 16မှာဆိုရှင်တော့ TV show and movie ဒါတွေကိုကျွန်တော်ဒီ food နဲ့ပတ်သက်တဲ့ food blogger တွေတွားကြည့်မလားကျွန်တော် food နဲ့ပတ်သက်တဲ့ဒီ vlog တွေဒါမှမဟုတ်နော်ဒီ video တွေ food နဲ့ပတ်သက်တဲ့ဒီ movie ရုပ်ရှင်တွေဒါအများကြီးရှိရပေါ့နော်ဒီကျွန်တော်ရိုက်ချလိုက်ပြီဆိုရှင်ဒါတွေအားလုံးကျွန်တော်တို့နိုင်ငံတကာမှာရှိတဲ့ဒီအစားအသောက်နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်ထပ်ပြီးသိရှိခွင့်ရမယ်ဒီ food စကားလုံးတွေကျွန်တော်သိရမယ်ဒါက day 16ပေါ့နော် day 17မှာဆိုလို့ရှိရင်ကိုယ့်ရဲ့ speaking partner နဲ့ကျွန်တော်အပြန်အလှန်ပြောဆိုလေ့ကျင့်မယ်ကျွန်တော် food အကြောင်းအရာတွေကိုဒီနေ့ဘေးနေရာမှာတားပြီးဗာလေးစားလိုက်လေဒီအကြောင်းအရာတွေကျွန်တော်တို့အပြန်အလှန်ဆွေးနွေးပြောဆိုလို့ရတယ်ပေါ့နော်ကျွန်တော် day 18မှာဆိုလို့ရှိရင်လည်း input အနေနဲ့ကျွန်တော်စာအုပ်တွေဖတ်မယ်ပေါ့နော် read article ဖတ်မလားဒါမှမဟုတ်ဒီ food နဲ့ပတ်သက်တဲ့စာအုပ်တွေကိုဖတ်မလားဒီလိုမျိုးကျွန်တော်ရှာဖတ်ပြီးတော့ကျွန်တော်ဒီ input ပြန်လုပ်မယ်ပေါ့နော်ပြီးပါပြီဆိုလို့ရှိရင်ကျွန်တော် output အနေနဲ့ day 19မှာကျွန်တော်တို့ school ရဲ့ speaking partner နဲ့ပြန်ပြီးတော့ဒီကိုဖတ်ခဲ့တဲ့စာအုပ်တွေကအကြောင်းအရာတွေကိုကောက်နှုတ်ပြီးတော့ကိုကားပြီးတော့ကိုယ့်ရဲ့ speaking partner နဲ့ပြန်ပြီးတော့တိုင်ပင်ဆွေးနွေးမယ်ပြီးပါဆိုလို့ရှိရင်ဒီ
20မှာဆိုလို့ရှိရင်ကျွန်တော် image describe လုပ်မယ်ပေါ့နော်အဲ့တော့ဒီ process အားလုံးကကျွန်တော်တို့ session 1 to 60ရှိတယ် session 1 to 60အားလုံး process ကအတူတူပဲဖြစ်တယ်ဒါပေမဲ့ topic လေးပဲကွာပါတာပေါ့နော်အဲ့တော့အားလုံးရကြမယ်လို့ကျွန်တော်မျှော်လင့်ပါတယ် okay ကျွန်တော်တို့ session 5ကိုရောက်ပြီ week 5ကိုရောက်ပြီဆိုလို့ရှိရင် week 5ရဲ့ topic ကဘာဖြစ်မလဲဆိုတော့ relationship အားလုံးသိကြတဲ့အတိုင်းပဲ relationship ဆိုတာကကျွန်တော်တို့ RS လို့ခေါ်တယ်ဒါပေမဲ့အဲ့ဒါကိုသမီးစားလို့တော့မထင်နဲ့ပေါ့နော်သမီးစားကိုပဲ relationship လို့ RS လို့ခေါ်တာမဟုတ်ပါဘူးကျွန်တော်တို့ဒီ relationship ဆိုတာတရားရည်ဆက်ဆံရေးကိုပြောတာပေါ့နော်တရားရည်ကိုမိသားစုနဲ့ဆက်ဆံရေးဆိုလို့ရှိရင်လည်းဒါကိုမိသားစုရဲ့ညီကိုမောင်နှမဆက်ဆံရေးလားဒါမှမဟုတ်အဖေမေနဲ့ဆက်ဆံရေးလားဒါမှမဟုတ်ကိုရဲ့တငယ်ချင်းမိတ်ဆွေနဲ့ဆက်ဆံရေးလားဒါမှမဟုတ်ကိုချစ်သူနဲ့ဆက်ဆံရေးလားဒီလိုမျိုးတရားရည်ဆက်ဆံရေးကိုကျွန်တော် relationship လို့ခေါ်တယ်ပေါ့နော်အဲ့တော့ဒီຢာကလည်းကျွန်တော်တို့ရဲ့ study plan မှာဘာလို့ထည့်ပြီးတော့လေ့ကျင့်ခိုင်းနေဆိုလို့ရှိရင်ကိုက English ဘာသာစကားကိုလေ့လာနေသူဆိုလို့ရှိရင်လည်း relationship တစ်ခုကိုလည်းကျွန်တော် English ကိုသိထားမယ်ဆိုလို့ရှိရင်လည်းပုံမကောင်းတာမျိုးအဲ့တော့ဒီ relationship ဆိုရဲ topic ကိုလေ့ကျင့်ရတဲ့ရည်ရွယ်ချက်ကလည်းကျွန်တော်တို့ပထမချက်ကကိုယ့်ရဲ့RS တစ်ခုပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးခိုင်မာအောင်တည်ဆောက်အောင်လဲဘယ်လိုမျိုးဒီ RS တစ်ခုမှာဖြစ်ပျက်လာမဲ့ပြဿနာတွေကိုကျွန်တော်ဘယ်လိုမျိုးဖြေရှင်းရမလဲဒီຢာတွေကိုကျွန်တော်တို့ဒီຢာတွေကနေကျွန်တော်ဘယ်လိုမျိုးလေ့လာသင်ယူရမလဲဆိုတဲ့အချက်တွေကိုကျွန်တော်တို့လေ့လာသိရှိခွင့်ရမယ်ကျွန်တော်ဒုတိယချက်အနေနဲ့ကျွန်တော်တို့ဒီ relationship မှာrelationship နဲ့ပတ်သက်တဲ့ဒီစကားလုံးတွေအခေါ်ပြောဆိုမှုတွေကျွန်တော်ဒါတွေအားလုံးကျွန်တော်တို့သိရှိခွင့်ရမယ်သူတစ်ဖြစ်ပေါ့နော်ကျွန်တော်ဒီຢာဒီ relationship ဆိုတဲ့ဟာကိုကျွန်တော်လူငယ်တွေပို့ပြီးတော့လေ့လာထားသင့်တယ်လို့ကျွန်တော်မြင်တယ်ပေါ့နော်။ဘာလို့လဲဆိုရှင်ဒီလူငယ်တွေကပဲ relationship တစ်ခုကိုတည်ဆောက်တယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့လွယ်နဲ့ပြတ်သွားကြတယ်ပေါ့နော်။ငယ်တွေအနေနဲ့ဒီ relationship တစ်ခုကိုဘယ်လိုမျိုးတည်ဆောက်မလဲဘယ်လိုမျိုးခိုင်မာအောင်လုပ်အောင်လဲဒီအရာနဲ့ပတ်သက်ပြီးဘယ်လိုမျိုးအတွေ့အကြုံတွေယူရမလဲဆိုတာကိုကျွန်တော်တို့ဒီ topic ကိုလေ့လာရင်လည်းကျွန်တော်ဒါတွေကိုလေ့လာသင်ယူသွားလို့ရပါတယ်။အဲ့တော့ကျွန်တော်တို့ထုံးစံတိုင်းပဲကျွန်တော်ဒီ21ကိုရောက်ပြီဆိုရင်ဒီ21ကကျွန်တော်တို့ဒီ TV show movie တွေဒီ relationship နဲ့ပတ်သက်တဲ့ရုပ်ရှင်တွေကြည့်မယ်ကျွန်တော် day 22ဆိုလို့ရှိရင် practice partner လုပ်မယ် day 23ဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ဒီ input လုပ်မယ် read article read a book ကျွန်တော်တို့စာအုပ်တွေဖတ်မယ် relationship နဲ့ပတ်သက်တဲ့စာအုပ်တွေဖတ်မယ်ကျွန်တော်တို့ day 24ကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ practice partner လုပ်မယ် day 25ကျွန်တော် image describe ဒီအရာတွေနဲ့ပတ်သက်တဲ့ပုံရိပ်တွေကိုကြည့်ပြီးတော့ပြန်ပြီးတော့ကျွန်တော်တို့ပြန်စကားလုံးတွေနဲ့ကျွန်တော်ပြန်ပုံရိပ်တွေကိုဖော်ထုတ်ပြောဆိုရအောင်ပေါ့နော်ဒီ topic ကိုလည်းကျွန်တော်တို့သိကြပြီလို့ကျွန်တော်ထင်ပါတယ် okay ကျွန်တော်တို့နောက်ဆုံး session ကိုရောက်လာပြီပေါ့နော်နောက်ဆုံး session 6ရဲ့ week 6ကိုကျွန်တော်ရောက်လာပြီဆိုလို့ရှိရင် week 6ရဲ့ topic က goal ပဲဖြစ်ပါတယ် goal ဆိုတာကြောင့် GOLD goal တို့ကျွန်တော်အဲ့ဒါကိုပြောတာမဟုတ်ဘူးเนาะ GOAL goal ဆိုရယ်ဒီပန်းနိုင်ကျွန်တော်တို့ဒီရီမန်းချက်ပန်းနိုင်တစ်ခုကိုကျွန်တော်တို့ချမှတ်ထားဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဒီ goal ဆိုတဲ့ topic ကိုဘာလို့ကျွန်တော်တို့ရဲ့ study plan မှာထည့်ပြီးလေ့ကျင့်ခိုင်းလဲဆိုရှင်အခုခေတ်လူငယ်တော်များဒီကျွန်တော်ဒီမနိုင်မှာကြုံတွေ့နေရတဲ့လူငယ်တော်များဆိုလို့ရှိရင်ကျွန်တော်အနာဂတ်တွေပျောက်သွားတယ်ပေါ့နော်အနာဂတ်တွေပျောက်သွားရင်လမ်းတွေပျောက်သွားရင်ကျွန်တော်ဘာလုပ်အောင်လဲမသိဘူးဒီလိုဖြစ်သွားရဆိုလို့ရှိရင်ကျွန်တော်တို့အခုချိန်ကြီးစပြီးတော့ဒီဗီဒီယိုကြည့်နေသူတွေအားလုံးကိုယ့်ရဲ့စိတ်ဓာတ်ကိုပြန်ပြီးမြင့်တင်ဖို့အတွက်ကျွန်တော်တို့အခုအင်္ဂလိပ်စာလေ့လာနေတဲ့သူတွေဆိုရှင်လည်းဒါကလည်းကျွန်တော်တို့တနေ့နေ့မှာအင်္ဂလိပ်စကားကောင်းအောင်ပြောနိုင်ရမယ်ဆိုတော့ရည်မှန်းချက်ပေါ့နော်ဒီ goal တစ်ခုကိုကျွန်တော်တို့အကောင့်ထဲပေါ်လေဆောင်ရွက်ရအောင်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ်တိုင်ပဲလုပ်အောင်ဖြစ်တဲ့ကြောင့်ဒီ goal တစ်ခုကိုကျွန်တော်တို့ဘယ်လိုမျိုးအကောင့်ထဲပေါ်ရမလဲဆိုတော့ကျွန်တော်တို့ဒီ topic မှာကျွန်တော်တို့လေ့လာသိရှိခွင့်ရအောင်ပေါ့နော်အဲ့တော့လူငယ်တွေကျွန်တော်ပြောချင်တာကကျွန်တော်တို့ဒီ goal ဆိုရယ်ပန်းနိုင်ကိုကျွန်တော်တို့ထားဖို့အတွက်ဆိုရှင်ကျွန်တော်တို့ပထမချက်အနေနဲ့ကျွန်တော်ဒီ motivational speaker တွေကိုအတွက် motivation ဖြစ်စေမဲ့ဗီဒီယိုလေးကိုကျွန်တော်တို့ကြည့်ပေးစီကြပါတယ်ဒါကတော့ကျွန်တော်အကြံပေးတာပေါ့နော် goal ဆိုရဲရည်မှန်းချက်ပန်းနိုင်တစ်ခုကိုချမှတ်ဖို့အတွက်ဒီ topic ကိုလေ့လာရတဲ့ရည်ရွယ်ချက်ကလည်းကျွန်တော်တို့ကိုရဲ့ပန်းနိုင်ကိုသွားဖို့အတွက်ခြေလမ်းဘေးကနေစရမယ်ဆိုတာပေါ့နော်ခြေလမ်းအစကနေကျွန်တော်တို့ပန်းနိုင်ကိုရောက်တဲ့အထိဘယ်လိုမျိုး step by step သွားမလဲဆိုတာကိုကျွန်တော်တို့လေ့လာသိရှိခွင့်ရမယ်ကျွန်တော်နောက်ပြီးတော့နောက်တစ်ချက်အနေနဲ့ကျွန်တော်တို့လေ့လာခဲ့တဲ့ဒီအကျိုးရလဒ်တွေကြောင့်ပဲဒီပံ့ပိုးမှုတွေကြောင့်ပဲကျွန်တော်တို့ရဲ့ပန်းနိုင်စီကိုကျွန်တော်တို့ရောက်ဖို့ကိုယ်ပိုင် idea အသစ်ဆန်းတွေကျွန်တော်တို့ပေါ်လာတတ်တယ်ပေါ့နော်အဲ့တော့နောက်တစ်ချက်အနေနဲ့ကျွန်တော်တို့ဒီကိုယ့်ရဲ့ goal နဲ့ပတ်သက်တဲ့ကိုယ့်ရဲ့ပန်းနိုင်နဲ့ပတ်သက်တဲ့ဒီကိုတနေ့ကျရင်ဒီအရာနဲ့ပတ်သက်ပြီး
ပြန်ထုတ်ပေါ်ပြောဆိုလာတဲ့အခါမှာဒီစကားလုံးတွေကိုကျွန်တော်တို့ထပ်ပြီးတော့လေ့လာသိရှိခွင့်ရမှာပေါ့နော်ကျွန်တော်တို့အင်္ဂလိပ်စာလေ့လာနေတဲ့သူတွေဆိုလို့ရှိရင်လည်းဒီ study plan 30 day study plan ကျွန်တော်တို့နောက်ဆုံးမှာကိုအင်္ဂလိပ်စကားကောင်းအောင်ပြောနိုင်မယ်ဆိုရင်ရည်မှန်းချက်ပန်းတဲ့တစ်ခုထားပြီးတော့ကျွန်တော်တို့လေ့ကျင့်သွားမယ်ဆိုလို့ရှိရင်နောက်ကျွန်တော်တို့တစ်လပြီးတော့2လ3လဆိုလို့ရှိရင်ကျွန်တော်တို့ကောင်းအောင်ကျွန်တော်တို့အင်္ဂလိပ်စကားကို fluently ကျွန်တော်ပြောနိုင်ပြီပေါ့နော်အဲ့တော့ဒီ topic ကိုလည်းကျွန်တော်တို့เนาะ day 26ကနေ day 30 day ကျွန်တော်တို့အရှိမလေးလာခဲ့တဲ့အတိုင်းပဲday 26ကmovie ရေဒီလိုမျိုးကိုရည်မှန်းချက်နဲ့ပတ်သက်တဲ့ဒီ goal နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့ရှာဖွေပြီးတော့ video လေးကြည့်မယ် motivational video လေးကြည့်မယ် day 27က practice partner လုပ်မယ်ကျွန်တော် speaking partner နဲ့ကျွန်တော်လေ့ကျင့်မယ် day 28ကကျွန်တော်တို့ဒီ sound bar တွေ sound တွေ goal နဲ့ပတ်သက်တဲ့ sound တွေကိုကျွန်တော်တို့ရှာဖွေဖတ်မယ်ကျွန်တော် day 29ကျွန်တော်တို့ speaking partner နဲ့ပြန်ပြီးလေ့ကျင့်မယ်ကျွန်တော် day 30မှာဒီ goal ဆိုရဲကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်တစ်ခုကိုကျွန်တော်တို့ပုံရိပ်မှာကြည့်ပြီးတော့ဟိုစကားပြောနဲ့ပြန်ပြီးတော့ပုံဖော်ပေးရအောင်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါတွေအားလုံးကိုကျွန်တော်တို့စနစ်တကျလေ့လာသွားမယ်ဆိုလို့ရှိရင်30 day study plan ကျွန်တော်တို့ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီကိုလေးလာခဲ့တဲ့ဒီ topic 6ခုလုံးကိုကျွန်တော်တို့ကောင်းကြီးကျွန်တော်သိနေပြီဖြစ်တဲ့ကြောင့်ကျွန်တော်တို့လက်တွေ့ဘဝမှာလည်းပြန်ပြီးတော့ဒီစကားလုံးတွေနဲ့ပြန်ပြီးအသုံးချပြောဆိုနေပြီးတော့ကျွန်တော်လေ့ကျင့်သွားဖို့လိုအပ်တယ်ပေါ့နော်ကျွန်တော်ဒီဗီဒီယိုမှာပြပြခဲ့တာတွေကဒီ plan လေးကိုဘယ်လိုမျိုးချရမလဲဆိုတာကိုပါကျွန်တော်ပြပြခဲ့တာပါဒါပေမဲ့ဒီ plan ကိုတကယ်ထိထိမိမိလေ့လာမဲ့သူတွေကဒီဗီဒီယိုကြည့်နေတဲ့အင်္ဂလိပ်စာလေ့လာနေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီ search တွေလုပ်နေတဲ့သူတွေအနေနဲ့တေချာလေးထိထိမိမိကျွန်တော်လေ့လာသွားမယ်ဆိုလို့ရှိရင်ကျွန်တော်တေချာတဲ့ဒီရက်30ပြည့်သွားတဲ့အခါမှာကျွန်တော်အတေချာအင်္ဂလိပ်စကားပြောကိုကောင်းအောင်ပြောနိုင်မယ်ဆိုတာကိုကျွန်တော်ဒီဗီဒီယိုကနေကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်စကားအများကြီးပြောတော့ပါဘူးကျွန်တော်ဒီဗီဒီယိုမှာမသိရလေးရှိမယ်နားမလည်ရလေးရှိမယ်ဆိုလို့ရှိရင်ဒီ comment လေးမှာမှန်သွားပေးပါကျွန်တော်ဗီဒီယိုလေးလုပ်ပြီးတော့ထပ်ပြီးရှင်းပြပေးသွားပါဦးမယ်ဒါမှမဟုတ်လည်းကျွန်တော် comment လေးမှာအသေးစိတ်ကျွန်တော်ပြောပြသွားပါမယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာဆုံတွေ့ကြမယ် I hope you will learn anything from these videos hope you guys good luck and stay safe I'll see you in the next video bye